Iran, Russia နဲ့ တရုတ် နိုင်ငံတွေအား သုံး နိုင်ငံပေါင်း ပူးတွဲ ရည်တက် စီရေး လေ့ကျင့်ခန်းကို ဇန်နဝါရီလ 21ရက် တောက်ကြနေ့ကစပြီး အိန္ဒိယ သမုဒ္ဒရာထဲမှာ 3ရက် ဆက်တိုက် ဆောင်ရွက်ကြမှာ ဖြစ်ပါတယ် ဒီဆောင်ရွက်ကြဟာ Iran သမ္မတ Ibrahim Raisi Moscow သို့ တရားဝင် ခီး သွားရောက်နေရတဲ့ တိုက်ဆိုင်နေပါတယ် Russia နဲ့ ဆက်ဆံရေး တိုးချဲ့ဖို့ Iran မှာ အကန့်အသတ် မထားဘူးလို့ Raisi က ပြောခဲ့ပါတယ် အခု ပူးတွဲ စီရေး လေ့ကျင့်မှုမှာ Iran စစ်တပ်က ရေရင် 7စီး Iran ရေတပ်ရဲ့ ဒေါ်လာရင်း အစောက်တပ်က ရေရင် 3စီး Russia က 3စီး နဲ့ တရုတ်က 2စီး လို့ ဖြစ်ကြပါတယ် အဲ့ဒီ စစ်သမောတွေဟာ အိန္ဒိယ သမုဒ္ဒရာ မြောက်ပိုင်းမှာ Area 2mm 6600 အတွင်း စီရေး လေ့ကျင့်ကြမယ်လို့ လေ့ကျင့်နဲ့ ပတ်သက်တဲ့ ပြောရေးဆိုခွင့်ရ ရေတပ် ဘိုးချုပ်ကြီး Mustafa Rajadani က ပြောပါတယ် နိုင်ငံ 3 နိုင်ငံ ကြား ရေတပ် အချင်းချင်း စီရေး ဆက်ဆံ ဆောင်ရွက်မှု မြင့်တင်မှု ပုံ လုံခြုံရေး နှင့် ရေကြောင်း အကြမ်းဖက်မှု တိုက်ဖျက်ရေးတို့ အတွက် ရည်ရွယ်ပြီး ယခု စစ်ဆင်ရေးကို လှုပ်ဆောင်တာ ဖြစ်တယ်လို့ လည်း သိရပါတယ် Iran နဲ့ American မဟာမိတ် Arab အိမ်နီးချင်း နိုင်ငံတွေ တင်းမာခဲ့ကြတယ် 2019 နှောင်းပိုင်းတုန်းကလို့ အလားတူ 3 နိုင်ငံ ပူးတွဲ ရေတပ် လေ့ကျင့်မှုကို Oman ပင်လယ်ကွင်းနဲ့ အိန္ဒိယ သမုဒ္ဒရာတွေမှာ လှုပ်ဆောင်ခဲ့ကြပါတယ်ခင်ဗျာ